อารมณ์ไม่มิ่งลาบาชินอากูเปียเปียไปมาการอเซนมาปิงเยเจมายีด้วยตองเวงบงอตองพิกงเนจูจีสุชิบงเนกูเปียเปียไปต่อมาเลยဖြစ်ပါတယ်เนาะဒီပင်လေးတွေကိုလမ်းပေးတွေလေကွင်းတွေကတင်းရိုးတွေနဲ့နေရာဒေသတော်တော်များများမှာတဘာဝအတိုင်းပေါက်နေရကိုတွေ့နေရမှာပဲဖြစ်ပါရဲ့နော်အပင်ကတော့ပုံမှန်မြင်တွေ့ရတဲ့အတိုင်းပဲဖြစ်ပါရဲ့စင်နမောင်းပင်ဆိုတဲ့အတိုင်းမှာပဲသူ့ရဲ့အပွင့်ရှူတဲ့ကအရှိကြီးဖြစ်ပြီးတော့အဲ့ဒီအပေါ်မှာအတိအဆိတ်လေးတွေနဲ့ထိပ်ပြားမှာတော့ပန်းမွင့်အဖြူတိတိလေးတွေစီနေနေမှာပဲဖြစ်ပါရဲ့နော်ကျမမြန်မာတော့လူသားတွေရဲ့ကျမရဲ့အကျိုးကျေးဇူးကိုပြုစေတယ်။လှပတဲ့ပန်းမွန်လေးတွေနဲ့အပင်တပင်ပဲဖြစ်ပါရဲ့။ဒီပင်ရဲ့အခက်လက်နဲ့အနေတော်အစုံလိုက်အပင်တပင်ကိုနှုတ်ယူပြီးတော့ရှင်းစင်အောင်စေပါ။ပြီးရင်အရာကိုနှုတ်နှုတ်ဆင်ပြီးတော့အိုးတလုံးထဲမှာထည့်ပါ။ထញ្ញက်အညို့ကိုအကြီးအသေးအနေထားပေါ်ကြည့်ပြီးတော့ဆယ်ခဲအတွင်းချင့်ချိန်ပြီးတော့ထည့်ပါ။ပြီးရင်ရေများများထည့်ပြီးတော့ပြုတ်ပါ။ထည့်ထားတဲ့ရှင်ရဲ့သုံးချူတစ်ချူစာပြန်ကြံတဲ့အထိပြုတ်ပြီးနေ့စဉ်ပုံမှန်တောက်တုံးပေးသွားခြင်းဖြင့်စီနေစီပါစီးတဲ့သွေးပါတာစီးကြောက်တဲ့ချင်းစီးရောဂါအမျိုးမျိုးနဲ့အသေးရောက်တဝါဘီပိုးစီပိုးဖောရောက်ချင်းပန်းနာရင်ချင်းစားတဲ့ရောဂါတွေကိုတတပြောက်ကင်းပြီးကျန်းမာလာစီမှာပဲဖြစ်ပါတယ်နော်ဒါလည်းမကသေးပါဘူးစင်နမောင်းပင်ရဲ့အပွင့်ရှူတဲ့အရှိကြီးတွေပေါ်ကအသေးစိတ်လေးတွေကိုနေချောင်လန်းပြီးအပူနှင်းငယ်ပြီးပြီးတော့လှော်ပါပြီးရင်ညက်မောက်နေအောင်ထားပြီးတော့ကရွင်းနာတွေမှာတိတ်ပြီးငုံပေးထားခြင်းဖြစ်လေကရွင်းနာတွေအလုံးကိုတတပြောက်ကင်းစီမှာပဲဖြစ်ပါတယ်စင်နမောင်းပင်ကိုထုထောင်ပြီးတော့ထိခိုက်ရှာနာဒဏ်ရာအနာတွေပေါ်မှာလိမ့်ပြီးအုံပေးထားခြင်းဖြစ်လေတတပြောက်ကင်းသွားစီမှာပဲဖြစ်ပါတယ်နော်စင်နမောင်းပင်ရဲ့အဲ့ဒီအသည့်အစီလူတွေဟာအစာရင်သွေးကြောပေါက်ခြင်းဖြာနာခြင်းအမျိုးမျိုးနဲ့ရှားနာဒဏ်ရာအနာတွေကိုလည်းပျောက်ကင်းစေနိုင်ပါသေးတယ်နော်အစာရင်သွေးကြောပေါက်နေသူတွေအနေနဲ့ကတော့စင်နမောင်းပင်နဲ့ဟိနုနဲ့စူပေါအပင်ကိုခူယူပြီးတော့ရှင်းစင်အောင်စေပါပြီးရင်အဲ့ဒီနှမျိုးစလုံးကိုစားတူရောပြီးပစုံချောင်းနဲ့နေညနေ့စဉ်ကြော့ချက်စားသုံးပေးသွားခြင်းဖြင့်ဖြစ်ဖို့ခံစားနေရတဲ့အစာရင်သွေးချောပေါက်ခြင်းရောဂါဝေဒနာကိုတတ်တာပြောက်ကင်းသွားစေမှာပဲဖြစ်ပါရဲ့နော်မျက်ရည်ယူခြင်းနဲ့ညခွန်ရောင်ခြင်းဖြစ်နေပါကလည်းစင်နမောင်းပင်အလျှော့ကိုခူယူရင်းစင်အောင်စေပြီးတန့်စင်တဲ့အရာတစ်ခုနဲ့ထုထောင်အရေးညှိယူပြီးညခွန်မျက်ကွင်းမှာလိမ့်ပေးခြင်းဖြင့်တတ်တာပြောက်ကင်းသွားစေမှာပဲဖြစ်ပါရဲ့နော်စင်နမောင်းပင်ဟာဝမ်းကိုတက်စီပြီးစီးကိုရှင်စီတဲ့အတွက်စီးဝမ်းချုပ်နေသူတွေအနေနဲ့လည်းတောက်တုံးပေးနိုင်မှာပဲဖြစ်ပါရဲ့နော်စင်နမောင်းပင်ကိုပြုတ်ပြီးအငွေခန့်ချွေအောင်ပြီးချင်းဖြစ်လေခန္ဓာကိုယ်တွင်ကမကောင်းတဲ့အဖူပုတ်တွေကိုထွက်စီပြီးတော့ဖောရောင်ခြင်းတွေကိုကျဆင်းစီမှာပဲဖြစ်ပါရဲ့နော်ဒါကတော့စင်နမောင်းပင်ရဲ့ကောင်းမွန်တဲ့ကျမ၏အကျိုးကျေးဇူးတရားလေးတွေပဲဖြစ်ပါတယ်ဒီစင်နမောင်းပင်လေးကိုတောက်တုံးရမယ့်သူတွေအနေနဲ့တတိထားပြရမှာကတော့အရန်ကြီးအလွန်အကျွံမတောက်တုံးမိကြစေဖို့အတွက်ပဲဖြစ်ပါတယ်အရှက်ကြီးအလို့ကြုံတောက်တောင်းပေးမယ်ဆိုရင်တော့အသေးကိုထိခိုက်စေနိုင်တယ်လို့အသေးရောက်တဝါဘီပိုးစီပိုးယောဂဖြစ်နေသူတွေအနေနဲ့တောက်နိုင်တယ်လို့တောက်တောင်းနိုင်သည့်ဆိုတော့ညလေတနေ့ကို1လီတာလောက်သာနေ့စဉ်ပုံမှန်တောက်တောင်းပေးသွားစီလိုပါတယ်နော်ဖြစ်ဖို့ခံစားနေရတဲ့ယောဂဝေဒနာပျောက်ကင်းသွားပြီဆိုတာနဲ့ငါးရက်အတွင်းမှာပဲဆေးပြုတ်လို့တောက်တောင်းခြင်းကိုရက်တက်ထားနိုင်ပါပြီနော်အလုံးကိုကျေးဇူးတင်ပါတယ်အလုံးပဲနာယောဂပြရတဲ့ကြွေးပြီးတော့ကျမ်းမာပျော်ရွှင်တဲ့မိသားစုဘဝလေးတွေဖြစ်ကြပါစေရှင်